မင်္ဂလာပါ။အစ်စပန်ရှယ်မှာကြိုဆိုပါရစေ။အခုဝင်လာပြီးတဲ့အကြောင်းလေးကတော့အေဇဲဘီရိုတင်ငန်းစာအပိုင်း၅အနေနဲ့ဝန်ထမ်းနေစီရင်ဖော်ပြမှုအတွက်ဖိုင်နေဟိုတန်ကြီးတွေပေါ့နော်။အဲ့ဒါနေပတ်သက်ပြီးတော့ဒီဖိုင်အမောင့်နေဖိုင်ရက်ကော့ရီဖန်တီးတဲ့ပုံလေးကိုဝင်လာပြီးကြပါရစေ။โอเคချက်ကြီးလိုက်မယ်။ ကျွန်တော်တို့အရင်ပေရိုဖိုလာတဲ့ကဖိုင်နေတဲ့ဖိုင်ရှိပြီလားအဲဒီကမှကျွန်တော်တို့ဖိုင်လေးကိုဒီဘက်ကနေပြီးတော့ဖွင့်လိုက်မယ်။โอเคအပ်ဒိတ်ပဲနေလိုက်မှာနော်။โอเคအဲ့တော့အရင်ဗီဒီယိုမှာတော့ကျွန်တော်တို့လိမ့်မင်းနဲ့အမ်လိမ့်မင်းနဲ့ရေးရန်ရက်ကော့ဆိုပြီးရှိတယ်။အခုကတော့ကျွန်တော်တို့ကဖိုင် Write and record, no? Find the rate the record is long, no? Right click, move or copy, move to and create a copy. You are okay. As many ma, let me know rate and record so be all, till I will have it. I will, no, sorry, go find it and be all, till I will, no? Right click, rename it, find ID, find rate and record find a better the high tail level no the evaluation of the ma find mount to the five mount အဲ့ဒါဒီမှာကျွန်တော်ပေါင်းထားတာတွေရှိရဲ့ဆိုတော့ဒါဖုန်းဒါလည်းပြန်ပြီးတော့အများကြီးချိန်ဆမလိုတော့ဘူးအဲ့တော့ဒီဆလာရီဟုတ်စာကတော့မလိုဘူးပေါ့နော်ထားလို့ရှင်လည်းရပါတယ်မထားရင်လည်းဖြတ်ပလိုက်လို့ရတယ်အဲ့တော့ဒီမှာကျွန်တော်ဖြတ်ပလိုက်မယ်ပို့ပြီးတော့ရှင်းသွားအောင်တလေးပေါ့နော်အဲ့တော့ဖိုင်းပို့တာမထားတော့ဘူးသူတို့ရဲ့ဖိုင်းတွေပဲထားတော့မှာပေါ့နော်သူတို့ရဲ့ဖိုင်းတ
Dima tu ah, tung dong. Dima ngaya. Dima tetong. Tetong. Tong ngaya. Tanji di mimushi ma no. Sigan pape unna batare tanji di mimushi me. Are you te tuen ma no. Tu pa jang. ကျားရဲဆိုတဲ့ဟာတွေကိုထည့်သွင်းပြီးတော့တန်ကြီးတွေတက်လို့ရတယ်နော်အဲ့တော့တန်ကြီးရှိရဲ့လူတွေကဒီမှာတူတဲ့တန်ကြီးတွေပေါ်လာလိမ့်မယ်တန်ကြီးမရှိရဲ့လူတွေကတော့ဇီယူပဲပေါ်လိမ့်မယ်နော်အဲ့တော့သူတို့တယောက်ချင်းစီရဲ့ဟာတွေရပြီလဲဆိုလို့ရှိရင်ဒီဖိုင်တွေကိုတက်တဲ့ရိန်းနဲ့နော်ရက်ကော်ဒ်ရှိပြီမဖိုင်ကြီးတက်မယ်အတူတူကဒီမှာဖိုင်တက်ခံရတယ်ဆိုလို့ရှိရင်နေပြီးတော့900လောက
fine patate achalade yo thet tan pi lo di la ye chon la ye fine rate and record yi go phan di tha no a ra ma jaw set pi lo twat lo ya ma bo no da ga lo di aise payroll tin gan sa apai nga a ni ne di fine ni fine patate record yi go phan di che bon le go nya pi ya jaw ba de di lesson file လို့ login တော့ description ထဲက link မှာ download လုပ်လို့ရပါတယ်ဗီဒီယိုလေးတန်းနေတဲ့အတွက် like and share လုပ်ပေးနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ